ရန်ကုန်တိုင်းစီရင်စစ်ချုပ်ရုံးအစီရင်ခံစားပြဿနာကိုပြည်ထောင်စုအစိုးရထံတင်ပြပြီးလမ်းညွှန်ချက်အတိုင်းဆောင်ရွက်သွားမယ်လို့ရန်ကုန်တိုင်းအစိုးရအဖွဲ့ဝင်ဝန်ကြီးတွေကပြောပါတယ်။ဒီသတင်းကိုတော့ဇေယချမ်းအေးပေးပို့ထားပါတယ်ရှင်။ရန်ကုန်တိုင်းအစိုးရအဖွဲ့2019-2018ဘဏ္ဍာနှစ်ရသုံးဝင်စီရင်ပေါ်တုံးသက်ထားတဲ့စီရင်စစ်ချုပ်အစီရင်ခံစားနဲ့ပတ်သက်ပြီးတိုင်းလွှတ်တော်ကိုယ်စားလှယ်40ကလွှတ်တော်မှာအပြင်းထန်ဝေဖန်နေတာပါ။ဒါကြောင့်ရန်ကုန်တိုင်းအစိုးရအဖွဲ့ဝင်လမ်းမဆက်သွယ်ရေးဝန်ကြီးဒေါ်နီလာကျော်စီပင်တရားရေးဝန်ကြီးဦးမမောင်စိုးစီမံဘဏ္ဍာဝန်ကြီးဦးမြင့်တောင်တို့ကဇန်နဝါရီ30ရက်နေ့ကကျင်းပတဲ့တိုင်းလွှတ်တော်အစည်းအဝေးမှာပြန်လည်ရှင်းလင်းဆွေးနွေးတာတွေပြုလုပ်ခဲ့ပါတယ်။ဝန်ကြီးတွေရဲ့ဆွေးနွေးချက်တွေအရသူတို့ရဲ့လှုပ်ဆောင်ချက်တိုင်းဟာရန်ကုန်တိုင်းဝန်ကြီးချုပ်ရဲ့လမ်းညွှန်ချက်တွေအတိုင်းဥရင်းနဲ့ညီဆောင်ရွက်ခဲ့တာလို့ဆိုပါတယ်။တိုင်းဒေသကြီးအစိုးရမှနိုင်ငံတော်သို့ဘေးဆောင်ရန်အခွန်တိမ်းဆောင်နေသည်ဟုပြည်သူများထင်မြင်ယူဆ၍အမြင်တွေမှသွားနိုင်တဲ့အတွက်IRDA မှအခွန်ပေးဆောင်ရန်တာဝန်ရှိမရှိကိုပြည်ထောင်စုအစိုးရအဖွဲ့ဤလမ်းညွှန်မှုကိုခံယူဆောင်ရွက်သွားမည်ဖြစ်ပါကြောင်းတင်ပြရပါသည်။ကျွန်မတို့အားလုံးကဝန်ကြီးချုပ်လမ်းညွှန်မှုနဲ့အတူအစိုးရအဖွဲ့မှအစည်းအဝေးများပြုလုပ်ပြီးတော့ကျွန်မတို့ရန်ကုန်တိုင်းအစိုးရအဖွဲ့ရဲ့အစည်းအဝေးကက်ဘိနက်အစည်းအဝေးကိုတင်ပြအတည်ပြုဖွင့်ပြချက်များရရှိပြီးမှဆောင်ရွက်ခြင်းဖြစ်ပါကြောင်းကိုကျွန်မတို့လေးစားစွာဖြင့်တင်ပြအပ်ပါတယ်ရှင်။ဆောင်ဝေနဲ့ကျွတ်တွင်ဝေကြတဲ့မှာတချို့နေရာတွေမှာဆောင်ဝေကျွတ်တွင်ဝေသဘောမျိုးဖြစ်နေတယ်ဒီဟာတွေကကျွန်တော်အသေးဆုံးအနေနဲ့ဆောင်ဝေနဲ့ကင်ပွဲသုံးဆွဲခွင့်မရဘဏ္ဍာရေးစီမင်းအရာပြောလဲမရသုံးလဲမသုံးလဲပါသို့တော်လည်းဒီမြို့တော်ဝေကဖွင့်ပြချက်ဖြစ်တာဆောင်ရွက်ခဲ့တယ်ဆိုမြို့တော်ဝေကကင်သုံးနေတဲ့သဘောမျိုးဖြစ်နေတဲ့အတွက်ကြောင့်ဒါကိုကျွန်တော်လေးစားစွာပြန်လဲတင်ပြခြင်းဖြစ်ပါဝန်ကြီးတွေဆွေးနွေးချက်တင်တဲ့ပတ်သက်ပြီးတိုင်းစစ်စစ်ချုပ်ဒေါက်ခင်တန်းကဝန်ကြီးဌာနတွေကိုတိုက်ခိုက်ခြင်းနဲ့ရည်ရွယ်ချက်နဲ့အစီရင်ခံစာရေးခဲ့တာမဟုတ်ဘူးလို့ဆိုပါရယ်။စစ်စစ်ချုပ်ဥပဒေနဲ့လုံထုံလုံကြီးတွေအတိုင်းမြင်တွေ့တာကိုတွေ့တဲ့အတိုင်းရေးခဲ့တာလို့ဆိုပါရယ်။ကျမတို့စစ်စစ်ချုပ်ရုံးရဲ့ရေးသားချက်များဟာမိသည့်ဝန်ကြီးဌာနမိသည့်အဖွဲ့အစည်းကိုမှနိုင်ငံရေးနည်းနဲ့ရေးသားခြင်းမဟုတ်ပါဆိုတာကိုပြောချင်ပါတယ်။နိုင်ငံတော်ကသတ်မှတ်ထားသည့်ဥပဒေ၊နည်းဥပဒေ၊လုံထုံးလုံနည်းအမိန့်ညွှန်ကြားချက်များနဲ့မကိုက်ညီခြင်းများနိုင်ငံတော်ဘာသာဝင်များမယော့နေရဘူးသာဖြစ်ပြီးပြုပြင်နိုင်ရန်အကြံပြုခြင်းသာဖြစ်ပါသည်။စည်ရင်စစ်သည်နိုင်ငံတော်ရဲ့ရမှုတွေယော့နေမှုရှိလားအဓိကဆက်ရပါလေ။စင်းစစ်ချုပ်အစီရင်ခံစာနဲ့ပတ်သက်ပြီးလူပြောများစိတ်ဝင်စားနေတဲ့ကိစ္စတွေကတော့ဝန်ကြီးများရုံးကိုအနော်မကုမ္ပဏီစီနှစ်ရှင်ငှားရမ်းထားတာ။တမရယုံတည်တဲ့ရန်မုံငွေငွေကျပ်ဘီလီယံ30နဲ့မိဇက်ဝယ်တာမြို့ရင်ခီးသွွားလုပ်ငန်းတွေရှုံးပေါ်နေတဲ့အခြေအနေတယ်ယူပို့ဆောင်ရေးအဖွဲ့ WIRDA ကအခုမဆောင်တဲ့ကိစ္စ Traffic Control Center ကိုတမတ်ကာလအတွင်းအကောင့်ထဲမပေါ်နိုင်တာမြို့ရင်အင်အားစီမံကိန်းတွေနဲ့ပတ်သက်တဲ့ငွေကြေးတုံးဆွဲတာစတဲ့အချက်တွေဖြစ်ပါတယ်ရန်ကုန်တိုင်းအစိုးရဝန်ကြီးတွေကတော့ဥပဒေနဲ့လုံထုံလုံကြီးတွေကိုကျော်လွန်လှုံ့ဆော်ထားတာမရှိဘူးလို့အခိုင်အမာဆိုကြပါတယ်ကျွန်တော်ကဇေယျချမ်းအေးပါ